မင်္ဂလာပါရှင်ကချင်မျိုးသားကွန်ဂရက်ပါတီ KNC ဥက္ကဋ္ဌကိုစစ်ကောင်းစီကထောင်းတန်းနှစ်နှစ်ချမှတ်ခဲ့ပါရယ်ကီနီပီနယ်ဒီမိုဆုံမှာစစ်ကောင်းစီကတစ်ပတ်အတွဲနောက်ထပ်အရတားနေအိမ်၄၀ကိုမိရှို့ဖျက်ဆီးခဲ့ပါရယ်ကီနီပီနယ်မှာတိုက်ပွဲတွေ၊လေချောင်းတိုက်ခိုက်မှုတွေ၊မိရှို့ဖျက်ဆီးမှုတွေနဲ့အရတားတွေပေါ့ပြစ်မှတ်ထားတိုက်ခေတာတွေကြောင့်ဒုက္ခတဲ့နှစ်သိန်းရှိသွားပါပြီ ကချင်မျိုးရက်ကွန်ဂရက်ပါတီ KNC ဥက္ကဋ္ဌဒေါက်တာအမ်ကောလာကိုစက်ကောင်စီကထောင်ဒဏ်နှစ်ချမှတ်လိုက်ပါတယ်။မဆလ23ရက်နေ့ယုံချေမှာနေပြည်တော်ရှိစံပုတ္တိတရားရုံကအလို့အမိန့်ချလိုက်တာဖြစ်တယ်လို့ပါတီတောင်းဝန်ရှိသူကပြောပါဗျာ။ဒီနေ့ဒီနှစ်နှိမ့်ချလိုက်တယ်လို့သူ။ငယ်ပြေးလို့ဒရူဒိတတရားရုံမှာနေ950ပေါ့နော်။အဲ့ဒါနဲ့ကျဆင်းမှုတွေကြားပါတယ်။ကောင်းဆောင်လို့ဒီနေ့တော့လို့ 下来也搞晒了，他发电队的年龄大，交不起，比比多多的年龄大，我谁干的呢？谁来谁去拿我？但就是这么搞定八点电队的，他两个那天到厂来的时候，他。 မကောင်းနေတော့တရားမြတ်တာမှနည်းနည်းကွာအားနေလို့ကျွန်တော်မြင်နေတယ်နော်ဒေါက်တာအမ်ကောလာကိုစက်ကောက်စီကပြီးခဲ့တဲ့2028ခုနှစ်အောက်ကောလာ25ရက်နေ့ကနေပြီးတော့မှဖန်းစီတွားပြီးနိုင်ငံတော်အကြီးညို့ပြည့်စင်မှုပုံမှန်5တုံညာငါကာဂျီနဲ့တရားဆွဲစုခဲ့ပြီးခုနှစ်လအကြာမဆလ23ရက်နေ့ငါးကြီမြောက်ရုံချင်းကနေထောင်းတန်းတည်းနဲ့ချမှတ်လိုက်တာဖြစ်ပါ ဒေါက်တာအမ်ကော်လာကပြီးခဲ့တဲ့2023ခုနှစ်စတက်ကအာဏာတင်ပြီးတဲ့နောက်ကချင်နိုင်ငံရေးပါတီတို့ကခေါင်းဆောင်တွေတတိပုဂ္ဂလကချင်ရေးတကြွလှှရှားသူတွေပါဝင်တဲ့ကချင်ပြည်သူနိုင်ငံရေးရှေ့ဆောင်အဖွဲ့ KPPF အဖွဲ့ကိုဦးဆောင်ဖွဲ့စည်းခဲ့ပါတယ် ဒီအဖွဲ့ကိုဖွဲ့စည်းပြီးတဲ့နောက်တရုတ်ရဲ့နိုင်ငံရဲ့ရက်တီချက်ရေမန်းချက်တွေနဲ့ပတ်သက်တဲ့သဘောထားတွေကိုဆက်တိုက်ဆွတလို့ထုတ်ပြန်ပြောဆိုလာတဲ့နောက်ပိုင်းစစ်ကောက်စီရဲ့ဖမ်းဆီးခြင်းကိုခံခဲရတူဖြစ်ပါရယ်ဒေါက်တာအမ်ကောလာတရားဆွဲဆိုထောင်ချခံရတဲ့နိုင်ငံတော်အကြီးညို့ပြည်စင်မှုရာဇဝတ်ကြီးဥပဒေပုံမှား9တုံည9ကကြီးကစတက်ကအာနာတိုင်းပြီးတဲ့နောက်ပြင်စင်ဖြည့်ဆွတ်ထားတဲ့ပုံမှားတစ်ခုဖြစ်ပြီးထောင်ဒဏ်၃နှစ်အထိချမှတ်နိုင်တဲ့ပုံမှားပဲဖြစ်ပါရယ် ဒေါက်တာအမ်ကောလာက KNC ပါတီရဲ့ဥက္ကဋ္ဌဖြစ်ပြီးတွေ့အနေနဲ့2015ခုနှစ်နဲ့2020ပြည့်နှစ်တို့မှာခြင်းပါခဲ့တဲ့အထွေထွေရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ခဲ့သူဖြစ်ပါတယ်။တပတ်20မို့ဆိုမျိုးအတွင်းရှိနေအိမ်60တစ်မှတ်နဲ့ထက်မှမိရှုပ်ဖြတ်စည်းခံခဲ့ရပါတယ်။ ကင်းနေပင်းတဲ့မို့ဆိုဒေါင်္ဂံခရက်ွက်အတွင်ရှိပီတူပိုင်နေအိမ်60ထပ်မင်းအကိုစစ်ကောက်စီတက်ကထပ်မံမိရှုဖြစ်စီခဲတယ်လို့ပီတူကောက်ရေးတက်ဒီမို့ဆိုမျိုးနယ်ကမက်စလ20ရည်နှစ်မှတည်င်းထုပ်ပြန်ထားပါတယ်ဒီမို့ဆိုမျိုးနယ်ဒေါင်္ဂံခရက်ွက်မှာပီတူကောက်ရေးတက်ဒီမို့ဆိုပူပန်းတက်ဖွက်တွင်နေစစ်ကောက်စီတက်တို့မက်စလ76ရည်နှစ်ကတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောက်စီတက်ကလည်းအတွဲလိုက်ဒုံးတွေအတုံးပြူပြီးကြစ်ကူခဲတဲ့အပြင်လက်လက်ကြီးအလွန်ကျွတ်အတုံးပြူခဲတာကြောင့် တောင်ငန်ခါးရက်ွက်ကိုခਿੱတဆုတ်ပေးလိုက်ရတာဖြစ်တယ်လို့ဖော်ပြထားပါတယ်ဆုတ်ပေးလိုက်ရတဲ့အခြေမှစစ်ကောင်စီတပ်ကတောင်ငန်ခါးရက်ွက်အတွင်းရှိ B2 ပိုင်ပြည်စီတွေဖောက်တွင်းယူဆောင်သွားပြီးနေအိမ်တွေကိုမိရှုဖြက်စီခဲ့တယ်လို့ဆိုပါတယ် ပီတလူထုတွေရဲ့အကျိုးစီးပွားကိုမကာကွယ်ယုံတာမကလူ့ရက်ခိုးယူမိရှို့ဖြစ်စီခဲ့တဲ့စစ်ကောင်စီတပ်ရဲ့လှုပ်ရက်ကိုပြင်းထန်စွာရှုံချပြီးစီရရပြင်လဲထုတ်ပြန်သွားမယ်လို့ဒီမော့ဆို PDF ကထုတ်ပြန်ထားပါဗျာစစ်တက်ကအာနာသိမိတဲ့နောက် KNYB မှာလက်နက်ကြီးຈောင်ဖြစ်စီ၊ရှို့မှုအချောင်ဖြစ်စီပြည့်စီထားတဲ့နေအင်း649လုံးရှိပြီးလို့တုတ်တော် KNYB2A အဆု PKPF ကမက်စလာနေရက်နဲ့မှာထုတ်ပြန်ထားပါဗျာ ဒီတတင်းကိုကနေယားဝတီတိုင်းတင်ပြဌာနာကပေးပို့ထားတာဖြစ်ပါတယ်။ရခိုင်ပြည်နယ်တောင်ကုန်းနယ်မအောင်းမြို့တွေမှာရခိုင်တပ်တော်အေအေကိုထောက်ပံ့မှုမလုပ်ဖို့နဲ့မပတ်သက်ကြဖို့စစ်တပ်ကလာရောက်တဒိပြေးနေပါတယ်။တောင်ကုန်းမြို့နယ်ချောင်းသုံးခွကြီးရွာမှာ95တကသလမာတစ်ကြိမ်လာရောက်ပြီးကြီးရွာတားတွေကိုတည်ရဝင်းအဖွဲ့အစည်းမဟုတ်တဲ့ UAA အေအေကိုမဆက်တွေ့ဖို့နဲ့အထောက်အကူမပေးဖို့ခေါ်ယူတဒိပြေးတာတွေရှိတယ်လို့ကြီးရွာတာဝန်ရှိသူတယောက်ကပြောပါဗျာ။ ဒီကမ်းပင်နေမှာ UAAA ဘက်ကနယ်မြေဆိုးမှုမှု ਨੇ ပားနေတဲ့မြို့နယ်တချို့မှာအမျိုးသားလှုပ်ရှားမှုတွေမကျက်ထွင်လာအောင်နိုင်ငံရေးအမျိုးသားရေးစိတ်သက်တွေမတက်ကြွအောင်ဂျွတင်ချုံးနေပြီးနိုင်ငံရေးအရာလက်ဦးမှုယူထားတဲ့အခြေအနေတစ်ခုလည်းဖြစ်နိုင်ပြီးအကြောက်တရားနဲ့ထိမ့်ချုပ်တားဆီးတာမျိုးတွေလှုပ်လာဖြစ်တယ်လို့တောင်ကုန်းမြို့နယ်ရခိုင်အမျိုးသားအပါတီ ANP ဒုဥက္ကဋ္ဌဦးဝေတောင်ကတုံသက်ပြောဆိုပါရ မောင်မျိုးနဲ့ရဲကျုံးမလည်းရခိုင်တတော်အေအေနဲ့မပတ်သက်ကြဖို့ကမူးတောင်တည့်ရင်ကလာရောက်ပြီးတို့တို့ခွင့်ပြုချက်မရဘဲဘယ်အဖွဲ့အစည်းကမှလက်မခံကြဖို့ရောက်လာရင်လည်းတို့တို့ကိုအကြောင်းကြားဖို့နဲ့ UAAA ကိုမထောက်ပံ့ဖို့ဒတီပေပြောစုခဲ့တယ်လို့ဒေတာခန့်တဦးကပြောပါတယ် UAA ကပထမဆုံးအကြိမ်ပြုလုပ်တဲ့တည်င့္စာရှင်လင်းပွဲမှာ UAA အနေနဲ့တရားစီရင်ရေး၊ဒေတာအုပ်ချုပ်ရေး၊ကိုရိုနာရောဂါကာကွယ်တာစီရေး၊တိုက်ပွဲနောက်ဆက်တွဲစုစုတွေကိုကုစားရေးအပောင်ဝင်ပီတုလူအပ်ချက်တွေကိုမရက်မနာလှောက်ဆောင်နေတယ်လို့ဥက္ကဋ္ဌဒုက္ခကပြောကြားခဲ့ပါဗျ။ဒီတည်င့္ကိုနိုင်ငံခြားသားတည်င့္ထဏနာကပြေပူထားတာဖြစ်ပါတယ်။အာနာရှင်စနစ်ပြက်သုံးပြီးဖက်ဒရယ်ပြည်ထောင်စုတိစောက်ဖို့မွအမျိုးသမီးတွေကတောင်းဆိုလိုက်ပါတယ် သက်လတ်73ရင်းနေမှာကြာရောက်တဲ့18ကျင်းမြောက်မဦးအမျိုးသမီးများနဲ့အထင်မှန်နေနဲ့အာနာရှင်စနစ်ပြတ်သုံးပြီးဖေရွပီတောင်စုနိုင်ငံတိစောက်နိုင်ဖို့ဆိုတဲ့အချက်အပအဝင်အချက်၅ချက်ပါဝင်တဲ့ထုတ်ပြန်ချက်တစ်စာထုတ်ပြန်တောင်းဆိုလိုက်တာဖြစ်ပါ အဲ့ဒီပြင်တိုင်းရင်သားတွေရဲ့တဘောဆန္ဒအတိုင်းဖေဒရယ်စနစ်ကိုရေးဆွဲ draw ဖို့နဲ့တိုင်းရင်သားအလုံးပေါင်းွင့်ဆွေးနွေးနိုင်ဖို့ဖန်ဆီးထားတဲ့နိုင်ငံရေးခေါင်းဆောင်တွေကိုလွတ်ပေးဖို့လူခွင့်ရေးချုပ်ဖောက်မှုတွေအမြတ်ဆုံးရက်တန့်ဖို့တောင်းဆိုထားတယ်လို့လဲမိုအမျိုးသမီးများနဲ့ဥဆောင်ကျင်းပရေးကော်မတီဝင်မီလဝီဟန်ကပြောပါတယ် မို့အမျိုးသမီးတွေပူပေါင်းဆောင်ရွက်ပြီးမို့အမျိုးသားအချိုးကိုတည်ပိုးနိုင်ဖို့အတွက်အမျိုးသမီးတွေကိုစီယုံပြီးစိတ်တက်မြင့်တေးနိုးဆော်တွောဖို့ရည်ရွယ်ချက်နဲ့မို့အမျိုးသမီးများနဲ့အထိမ့်မှတ်အခမ်းအနားကိုကျင်းပရတာဖြစ်တယ်လို့ကျင်းပရေးကော်မတီကပြောပါရစေ။ မော်မြူရွေးကွန်ရက်အဖွဲ့မှမွန်အမျိုးသမီးအဖွဲ့ MWO မွန်အမျိုးသားပညာရေးကော်မတီ MNEC မွန်အမျိုးသားရေးကော်မတီ MNHC စံပြလူထုအခြေပြုဖွံ့ဖြိုးရေးအဖွဲ့ GCSTO မွန်စေတနာဖောင်ဒေးရှင်းမိအဖွဲ့ MOG တိုးတက်သောမွန်လူငယ်အစည်းအရုံး MYPO နဲ့မွန်လူငယ်ပညာရေးအဖွဲ့ MYEO စတဲ့အဖွဲ့တွေပူးပေါင်းပါဝင်နေတယ်လို့သိရပါတယ်။ ဒီတင်းကိုမွန်တင်းအင်ဂျင်စီကဖေးပို့ထားတာဖြစ်ပါတယ်ကဲဆလောလိုင်းရဖွာကဲန်ကိုဘ ਹੁ ဌာနချုပ်ရှိရာလိုက်စာမြို့မှာနိုင်စင်ကိုဗစ်19ကူးစက်ခံရသူအယောက်30တတ်ရှိနေပြီးမစလာတွင်တိစုံတူလူနာနေအောင်ရှိခဲ့တယ်လို့ကဲန်ကိုရဲ့ကိုဗစ်19ရောဂါကူးစက်မှုတားဆီးနေနေပြေဘဟုကုမ္ပဏီဌာနကတည်ရပါတယ်ဒီအကြောင်းကိုနူနူကတင်ဆက်ပေးထားပါတယ် တချို့ပြန်ကိုဗစ်ကြောင့် KIO ဌာနချုပ်လိုက်ကြမှာမတ်လအတွင်းလူနာအုပ်သေဆုံးခဲ့ပြီးနေ့တိုင်းကိုဗစ်19ကိုဆက်ခံရတူအယောက်30နဲ့အထက်ရှိနေတယ်လို့သိရပါတယ်။အခုလအတွင်းသေဆုံးသွားတဲ့အမျိုးသားများရောက်ကတော့အသက်30ဝန်းကျင်အွယ်ရွဖြစ်ကြပြီးတခြားယောဂအခမ်းတွေလည်းရှိကြတယ်လို့ KIO ကိုဗစ်19ယောဂဒါစင်းနေင်းရဲ့ဘဟုကောမတီအတွင်းရေမူဘူမူကြီးလပိုက်ရှင်မောင်ကအခုလိုပြောပါဗာဒီဒီတလအတွင်းမှာပဲသုံးနာများရှိသွားကြရပါတယ်။ ချန်တေတခြားယောဂါလက်ရှိတဲ့ဒူတွေပဲတေဆုံလူနာ၂ယောက်ထဲကတယောက်ကကိုဗစ် -19 ကာကွယ်ဆေးနှစ်ကြိမ်ထိုးထားသူဖြစ်ပြီးကျန်တယောက်ကတော့ကာကွယ်ဆေးမထိုးထားဘူးလို့သိရပါတယ်။လိုင်ဇာမြို့တွင်နေ့တိုင်းလူဦးရေအနည်းဆုံး900လောက်ကိုဆစ်စ်ပေးနေပါတဲ့အိတ်ချေကတရက်ကိုပိုးတွက်အတီးပြလူနာလူဦးရေ100ယောက်ကနေအယောက်90အထိကုသမှုတွေရှိနေပါတယ်။ တဟပြင်းပိုးတွီလူနာအများစုကလေ CIAO ဂျာမန်ရဲ့သာနာကနေထူပေးထားတဲ့ကကွယ်စေးထူသားတို့တို့ဖြစ်တယ်လို့ဘူမိုးကြီးလပိုက်ဟွေမော်ကဆက်ပြောပါဗျာ ဟုတ်လို့ကျတော့အေကျော်တို့လိုက်တာရက်ွက်မှာပဲလိုက်ပြီးတော့နေ့တိုင်းချင်းမှာရှိတယ်အဲဒီတခါမှာကစားရင်းလို့သိအရောက်ဖြေကျော်၅၀ခုချလို့ရှိတယ်ခင်ဗျဟိုလိုလိုဆေတော့ခုလိုလိုဆေကဒီအိုမီခွန်ဒီပဲဖြစ်တယ်ဆိုတော့အတယောက်ဖြစ်တဲ့ဆင်းဖြစ်ဖြစ်လို့ရှိရင်တော်တော်ကိုစစ်နေတယ်ဆိုတော့အားလုံးတို့ခါရဲအဲတအိမ်တားလုံးဒီမိသားစုလုံလုံအဲလိုဒီဌာနကအားလုံးအဲလိုလိုဖြစ်ဖြစ်တာများတယ်ခင်ဗျ လိုက်ဇာမီယုနဲ့အနီးတစ်ဝိုက်မှာတကြော့ပြန်ကိုဗစ် -19 ရောဂါကုသမှုတွေကို2020ဇန်နဝါရီလ7ရက်နေ့ကနေစတင်တာဖြစ်ပြီးမတ်လ25ရက်နေ့အထိနလာကျောအတွင်းမှာအတူပြူလူနာတစ်ထောင်ကျော်တွားပြီးလှုပ်လေတည်ရပါတယ်။ဒီကုသမှုဟာဆိုရင်လိုက်ဇာဒေတာခန္ဒီစီယာမဟုတ်ပဲပြပကလည်းဝင်လာတဲ့ဒူဒူစီကလို့ဘူမိုးကြီးလပိုက်နှောင်ကပြောပါတယ်။ ဒီလိုပြပကလည်းဝင်လာတဲ့သူတွေစီကပိုးသွင်းခဲတာဖြစ်တဲ့အတွက်လေဇာမျိုးအဝင်အထွက်ဂိတ်တွေကိုဆစ်စစ်မှုတွေစစ်စစ်မှုတွေကိုတင်းကျပ်ထားရလို့ဆိုပါရစေ။ကင်းနီပီနယ်ထဲမှာစစ်ောက်စီရဲ့လေးချောင်းပစ်ကူမှုတွေအပြင်မြေပြင်ထိုးစစ်စစ်မှုတွေကြောင့်မစလာဒုတိယအပတ်ထိစစ်ရှောင်ပီတူနေသိန်းနီဘာရှိသွားပြီလို့ကင်းနီလူမှုအဖွဲ့အပေါ်ကွန်ရက် KC SN ကထုတ်ပြန်လိုက်ပါရစေ။ IDP ရွှေ့ရတယ်ဆိုတော့ဒိုးရတယ်ဆိုတာအခွင့်အရေးတော့ဒီစစ်ကောက်စီရဲ့လေချောက်တိုက်ခိုက်မှုကြောင့်သူတို့ခရစ်ပီးပေါ့ဆောင်ရတာဖြစ်တဲ့ဒီနောက်ဆိုတော့ကျွန်တော်တချူရောဒီအချမ်းစကားကိုသူရွှေ့ပြောင်းရနိုင်ပေမဲ့ဒီရွှေ့ပြောင်းသွားတဲ့စကားပဲလေဘုတ်ကြဲတဲ့ကြောင့်သူတို့သာရွှေ့ပြောင်းရဆိုတော့အဲ့ဒီအထက်မှာစစ်ရှောက်လို့ကျွန်တော်တတ်မှတ်ထားရှိတယ်ဆိုတော့အခွင့်အရေးဒီမော့ဆိုမြို့နယ်နော်ဘို့တော့ကိုယ်တိုက်ပွဲပြေးထတယ်နေောဖက်ကွန်မြို့နယ်ဆဲဘောဆိုတော့ကျွန်တော်တို့ပြများတော့တောက်တောက်စီလို့ကျွန်တော်ပြောတယ် အခုထပ်တိုးလာတဲ့စစ်ဆောင်ဥယေ2000ဟာ2022ခုနှစ် Free Fire လ98ရဲ့နေ့ရက်နဲ့မဆလ73ရက်နေ့အထိအတော့တွင်းမှာတိုးလာတဲ့တူတွေဖြစ်ပါတယ်ဖေခုံမြုပ်နယ်ဘက်မှာစစ်ဆောင်1000နဲ့ဒီမို့ဆုံမြုပ်နယ်မှာစစ်ဆောင်1000ထပ်တိုးလာတဲ့အတွက်အခုဆိုရင်စစ်ဆောင်ပြီသူ359,135ဦးရှိသွားပြီလို့ KCSN ရဲ့အစီရင်အရာသိရပါတယ် ဒီနောက်အတွင်းမှာအရက်တားတည်ဆုံမှု၁၂ရောင်းနဲ့ထိခိုက်ဒဏ်ရာရရှိသူ9ရောင်းလည်းရှိတယ်လို့ KCSN ကခရူဘီယပြောပါတယ်။ထိခိုက်တာရတာတော့ ရှိတယ်နော်ဒီလက်ထဲကြီးတွေကြောင့်ဒီသက်ခါတွေနှုတ်သုံးဦးလောက်သူတို့အဲတရားရရရှိတယ်ဒီထုတ်ပြပြေးနောက်ပိုင်းတင်းနေရသေးတယ်ထုတ်ပြချက်အရတော့၄၃၅ရောက်ပါတော့၄အောင်၄၃၀ကျော်ပေါ့သက်ပြခါတဲ့လူခိုးဒါတော့ဟိုအနာစတဲ့ရနေအခုချိန်တည်းတောင်ကျွန်တော်လည်းလာမိတယ်များအဲကောက်ခတ်ထားစီပေါ့ဒီเทมညဲလည်းမြားပါပါတော့နောက်ဖြစ်ခတ်တရားရတော့၁၉၀ကျော်ပေါ့ ဖေဖော်ဝါရီ26ရက်နေ့ကနေစပြီးဒီနေ့အချိန်ထိမိုးပြမျိုးနမ့်ဖက်ကုန်းဒီမိုးဆူမျိုးအတွင်းစစ်ကောက်စီရဲ့မြေပြန့်တိုက်ခိုက်မှုအပြင်လေချောင်းအတုံးပြုတ်တိုက်ခိုက်မှုကြောင့်အရက်တာပီတူတွေဟာနီးစက်ရနေရတွေမှာထွက်ပြေးတင်းရှောင်နေရပါတယ်လူထုကတော့တပိတိရှိတဲ့ဂျာဘဘီတို့ဒီပရမတရောင်လူတရောင်ကလေးကတို့ရှိတယ်ပြပြလာတယ်အခုကလည်းဖတ်ွှေ့တယ်ဗောလေဒီလက်နေကြီး သူရောက်တဲ့နေရာဒိုင်းကတော့လူထုကြီးရှေ့ကိုပဲတိုက်ပွဲဖြစ်ဖြစ်မြင်ပြီးသူတို့ကတော့လက်နေချင်းနဲ့လာလာထုတယ်ရွာတွေကိုလေဒီနည်းနဲ့လဲကျဲတယ်ဆိုတော့စစ်ကောင်စီရဲ့အယက်တားလူထုတွေအပေါ်ပြစ်မှတ်ထားတိုက်ခိုက်မှုတွေကြောင့်ဆစ်ဆောင်ဥည်ရထတ်တိုးနေပြီးအယက်တားတိတ်ဆုပ်မှုတွေလည်းနှိမ့်ဆင်းလို့လို့ရှိနေတယ်လို့ကုဒဏ်နေရာကပြောပါရယ်အစစ်စင်ကိုကြိရှုအပိနေတဲ့မိဘပြည်သူပါရှင်လန့်ချက်မြိတ်ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောက်မြောကြိရှုကြောက်ဖို့တိုက်တွင်းဒီတပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်